ဟုတ်ကဲ့ဒါဆိုတော့ကျွန်တော်တို့ဒီကနေ့နှုတ်ကပတ်တော်ဆင်ခြင်ရအောင်เนาะကျွန်တော်အချိန်ခဏလေးဖျားစီကိုကျွန်တော်တို့အချိန်စက်ကရင်နဲ့ကျွန်တော်တို့နှုတ်ကပတ်တော်ဆင်ခြင်ရအောင်ဒီကနေ့ရွေးချယ်ထားတဲ့လွတ်ချမ်းချက်ကတော့ယရိတ်ခန်းကြီး14အငယ်7ကိုဖတ်ပြခြင်းနဲ့ဘုရားသခင်ပညာတော်ကို၎င်းယေရှု၏ယုံကြည်ခြင်းကို၎င်းစောင့်ရှောက်သောတန်ရှင်းသူတို့သည်ဤရာ၌တီးခန့်เสียကြောင်းရှိ၏ဖတ်ကြတဲ့နှုတ်ကပတ်တော်ကျွန်တော်တို့အသက်တာတီးတီးမှာအဲ့ဒီတီးခံနေတဲ့တန်ရှင်းသူတွေထဲမှာပါဝင်နိုင်ရဖို့ဘုရားရှင်ရောက်စီတိုင်းကိုကောင်းချီးပေးပါစေကျွန်တော်ကောင်းကင်တမန်သုံးပါးသတင်းစကားကိုကျွန်တော်အကျဉ်းပြန်ပြောပြမယ်ပြီးတော့ဒီကနေ့တရားဟောချက်ကိုကျွန်တော်အနည်းငယ်ပြောပြပြီးတော့ကျွန်တော်တို့ခဏနေစုအတူတူတောင်းကြမယ် Week of Prayer ဆိုသလိုကျွန်တော်တို့စုတောင်းခြင်းအပတ်ဆိုပြီးတော့စုမတောင်းဘဲနဲ့တရားဟောချက်တစ်ခုထဲနဲ့မပြီးသွားစေချင်ဘူးအဲ့ဒါကြောင့်ကျွန်တော်အနေနဲ့ပုံမှန်ကတော့နိုင်ဝတ်စုတောင်းတယ်နိုင်ဝတ်တရားဟောတယ်တနာကြီးကျွန်တော်အသုံးပြုတယ်ဒီကနေ့ကတော့ကျွန်တော်တရားဟောအမယ့်အချိန်တောင်း15မိနစ်ပဲကျန်တော့တယ်ဆိုတော့ကျွန်တော်ဘယ်လို speed မျိုးနဲ့သွားရမလဲတော့မသိဘူးပေါ့နော် 5G high speed ပေါ့နော်ဟုတ်ပြီမြေကြီးပေါ်မှာနေတော်သူသည်ဟူသောအသီးသီးဘာသာစကားကိုပြောသောလူမျိုးနွယ်ခတ်သိမ်းတို့ဟာဧဝံဂေလိတရားကိုဟောရသောကောင်းကင်တမန်လို့ပြောတယ်ထာဝရဧဝံဂေလိတရားဆိုတာကတော့တခင်ယေရှုဟာသူ့ရဲ့အသွေးတော်အားဖြင့်ကယ်တင်ပါတယ်ဆိုတော့အဲ့ဒီတရားတော်ကိုဟောတာဖြစ်တယ်လို့ကျွန်တော်တို့သိရပါတယ်ကျွန်တော်ပြန်ပြီးရှင်းပြမှာဖြစ်တယ်တပတ်လုံးမလာတဲ့လူရှိတဲ့ကြောင့်အတူချုပ်လေးနဲ့ပြန်ပြီးပြောတာဖြစ်ပါတယ်ဒုတိယတစ်ချက်ဘုရားသခင်ကိုကြောက်ရွံ့ကြလောလို့ပြောပါတယ်ဘုရားကိုကြောက်ပါလို့ပြောတဲ့အခါမှာကျွန်တော်တို့တွေကဘုရားကိုမကြောက်တဲ့အာဃာလူတွေဖြစ်တယ်မကြောက်တဲ့ကြောင့်ဘုရားမျက်ွယ်ထင်ပြီးကြိုက်လှုပ်ချင်တာလှုပ်တတ်ကြတယ်ဒါပေမဲ့ဘုရားကိုကြောက်တဲ့လူကတော့ဘုရားအလိုတော်အတိုင်းအသက်ရှင်တဲ့လူတွေဖြစ်တယ်ဖျားကိုကြောက်ရွံ့ကြပါတဲ့ပြီးတော့ချီးမွမ်းကြပါတဲ့လူတွေကဖျားကိုချီးမွမ်းမဲ့အစားကိုကိုကိုချီးမွမ်းကြတယ်ဟုတ်တယ်နော်ကိုအကြောင်းကိုပဲပြောကြတယ်ကိုကိုကိုချီးမြောက်ကြတယ်ဖျားကိုချီးမြောက်ပါဖျားကို credit ပေးပါတဲ့တင်စင်စီးပွားရေးစင်ပြေးလာရင်ငါရှာနိုင်လို့လို့မစင်စားပါနဲ့ဖျားကိုချီးမွမ်းပါတင်ပညာတတ်ရင်ဖျားကိုချီးမွမ်းပါတင်ရုပ်ချောရင်ဖျားကိုချီးမွမ်းပါတင်ကြမ်းမာရင်ဖျားကိုချီးမွမ်းပါလို့ပြောချင်တယ်တရားစီရင်တော်မူသောအချိန်ရောက်လာပြီးအခုချိန်ဟာတရားစီရင်တဲ့အချိန်ဖြစ်တဲ့ဘယ်သူနဲ့စလဲဆိုတော့အိမ်တော်သားတွေနဲ့စတယ်တန့်ရှင်းသူတွေနဲ့စတာဖြစ်တဲ့တင့်အတွက်ကျွန်တော်အတွက်ဒီကနေ့တရားစီရင်နေပါတယ်ကောင်းကင်မြေကြီးသမုတ်တန်နဲ့ဆိုင်းရင်တွင်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလောဟုကြီးတော်တန်နဲ့ကောင်းကင်လည်းနဲ့ပြန်ဝဲရှိဒီကိုငါမြင်၏တဲ့ကြီးတော်တန်နဲ့ပြောဆို၍ပြန်ဝဲလက်ရှိဒီကိုငါမြင်၏လို့ပြောတယ်ဘာကိုဆိုလိုတယ်လဲဆိုတော့ဥပုံနေကိုစောင့်ရှောက်ပါဖန်ဆင်းရှင်ကိုကိုးကွယ်ပါလို့ပြောတာဖြစ်ပါတယ်အငယ်ရှစ်မှာကောင်းကင်တမန်တပတ်ကလည်းဘာဘူးလုံးမျိုးကြီးပြိုလဲပြီမိမိမတရားသောမိထုံရဲ့အစစ်အတောက်ကြီးဟူသောစပည့်ရေကိုလူမျိုးပေါင်းတို့ဟာတိုက်လေပြီးတော့ဘာဘူးလုံးမျိုးကြီးပြိုလဲပြီဟုလိုက်၍ပြောဆို၏ဘာဘူးလုံးဆိုတာတော့ရှုပ်ထွေးခြင်းကိုပြောတာဖြစ်ပြီးတော့သူ့ရဲ့စပည့်ရေဆိုတာကတော့သူ့ရဲ့လိန်ညာတဲ့ဩဝါဒတွေကိုပြောတာဖြစ်တယ်အဲ့ဒီလိန်ညာတဲ့ဩဝါဒတွေကိုလူတွေသိသွားပြီကျွန်တော်တို့တွေကအဲ့ဒီလိန်ညာတဲ့ဩဝါဒတွေကမမှန်ကန်တဲ့အကြောင်းကျွန်တော်တက်တည်ခံရမှာဖြစ်တယ်။အဲ့ဒါကိုပြောတာဖြစ်ပါတယ်။အဲ့ဒီကြောင့်ဘာဘူးလိုမျိုးကြီးဘယ်နှစ်ကလေးကပြိုလဲတယ်လဲဆိုတော့1844ကလေးကပြိုလဲတာ။ဒါလေကြာခန်းကြီး78ကိုကြည့်တဲ့အခါမှာနော်။အဲ့ဒီပြိုလဲခြင်းကိုဒုတိယအချိန်တွေ့ရတာဖြစ်တယ်။နောက်ထပ်ကောင်းကင်တမန်တပါးလာပြီးတော့ဘာဘူးလိုမျိုးကြီးပြိုလဲပြီပြိုလဲပြီလို့ပြန်ပြောတာဖြစ်တယ်။ဒီဘာဘူးလိုမျိုးကြီးကအစကလေးကပြိုလဲပြီးသားဖြစ်တယ်။ဒါပေမဲ့နောက်ထပ်တစ်ချိန်ပြိုလဲအောင်မှာဖြစ်တယ်။အပိအပြပြိုလဲမှာဖြစ်တယ်အဲ့ဒါကြောင့်အတင်းတော်မြောင်များစွာအထက်ကနေထွက်လာပြီးတော့ဒီဘာဘူးလုံးမြို့ကြီးပြိုလဲတဲ့အတွက်ကြောင့်သူတို့အနေနဲ့ခရစ်တော်ကြွလာမယ့်အကြောင်းချိန်ညာခဲ့တာ1844ကတည်းကဖြစ်တယ်လို့ပြောချင်ပါတယ်အငယ်ကိုမှထိုမသဘာတတိယကောင်းကင်တမန်တပါးကအချင်းသူဒီတားရဲနဲ့သူ၏ရုပ်ထုကိုကိုးကွယ်၍သူ၏တစိမ့်လက်မှတ်ကိုနဖူး၌ခံနေဖြစ်စေလက်၌ခံနေဖြစ်စေလို့ပြောပါတယ်ဆိုတော့ယုတ်ထုကိုကိုးကွယ်တယ်တဲ့တားရဲနဲ့သူ့ရဲ့ယုတ်ထုကိုကိုးကွယ်တယ်တားရဲဆိုတာနှစ်မျိုးရှိပါတယ်အခန်းကြီး73ထဲမှာပြတဲ့ပထမတားရဲကတော့မြစ်ထဲကနေတက်လာတဲ့တားရဲဖြစ်တယ်အဲ့ဒါတိုင်ရလအခန်းကြီး9ထဲမှာတွေ့ရတဲ့တားရဲပဲဖြစ်ပါတယ်အဲ့ဒီတားရဲကိုဒုတိယတားရဲကြီးဟူသောမြေကြီးထဲကနေထွက်လာတဲ့တားရဲကဘုံပေးပြီးတော့သူ့ရဲ့ယုတ်ထုကိုလူတွေကိုးကွယ်အောင်ပြုလုပ်တယ်လို့ပြောပါတယ်ဆိုလိုတာကပထမတားရဲပြုလုပ်လိုက်တဲ့အရာတစ်ခုကိုဒုတိယတားရဲကထောက်ခံပြီးတော့ဥပရေချမှာဖြစ်ပါတယ်အဲ့ဒီဥပရေချတာတော့မကြခင်ကျွန်တော်တို့ကြုံရမယ်ဘလို့အကျိုးအကြောင်းကြောင့်ပေါ်လာမလဲတော့မသိဘူးကျွန်တော်ကြည့်နေတယ်ဒီအခုချိန်ပေါ်နေတဲ့ COP26 เนาะကဘာကြီးပူနွေးမှုကိုအကြောင်းပြုပြီးတော့ပဲသူတို့ကဒ
တပတ်မှာတစ်ချိန်မနာမနေရအဲ့ဒီနေ့ကိုဝတ်ပြုတ်ကိုးကွယ်ရနေ့အဖြစ်မဖြစ်မလုံမနေရဆိုတဲ့ဥပဒေသူတို့ပြဋ္ဌာန်းလာမှာဖြစ်ပါတယ်မပြုတ်လို့တဲ့လူအနေနဲ့ဖန်စီချုံနှောင်ချင်းခံရမယ်လို့ပြောတာဖြစ်ပါတယ်အဲ့ဒီနေ့ကြရင်တော့လေပြင်းမှာဆင်သွားတယ်လို့ပဲဘယ်ဟာကမှန်တယ်လဲဘယ်ဟာကမှားတယ်လဲဆိုတာတမာတတိရှိတဲ့လူကတည်သွားမှာဖြစ်တယ်တမာတတိမရှိတဲ့ဟို7 day ဖျားကြောင်းထဲမှာပုံမှန်တက်ပြီးတော့နော်ဥပုနေလဲမလေးမစားဖြစ်တဲ့လူတော့သူ့အနေနဲ့ဒါတတိထားမိမှာမဟုတ်ဘူးတဲ့အံ့ဩစရာရန်ကောင်းတယ်နော်ဘာဖြစ်လို့လဲဆိုတော့နော်ဤတင်ပေါ်ထဲမှာတရိတ်ဆန်နေဝင်တဲ့အခါမှာဘသူမှမအံ့ဩကြအောင်တကယ်တော့ဒါတမယိုးကြဖြစ်တဲ့ဖြစ်ပြမဟုတ်ဒါပေမဲ့သူတို့မအံ့ဩကြအောင်ဘာဖြစ်လို့လဲဆိုတော့နော်ဤရဲ့တင်ပေါ်ဆောက်ချင်းကိုညင်းလာတာကြာလာပြီဖြစ်တဲ့အတွက်ကြောင့်ညင်းနဲ့ဘလောက်ပဲနမိတ်လက္ခဏာပြမအံ့ဩတော့အထဲလဲမဝင်ဘူးဒါပေမဲ့အထဲဝင်ပြီးတော့တကားပိတ်ပြီးတဲ့နောက်ပိုင်းမှာမိုးရွာတဲ့အခါမှာပဲဟာနော်ရေကဲပါကူပါဆိုတော့တယ်နောက်ကျသွားပြီအဲ့ဒီလိုပဲတားရဲရဲ့လုံရက်ကနဖူးနိုင်ဖြစ်စေလက်နိုင်ဖြစ်စေခံတဲ့အချိန်ရောက်လာလိမ့်မယ်ဖြစ်တယ်မရောက်သေးဘူးနော်တစိတ်ကမရှိသေးဘူးဒါပေမဲ့ဘာကတစိတ်ဖြစ်လဲဆိုတော့ကျွန်တော်သိပြီးသားတင်းငွေဥပုသ်ဆောင်ချင်းဟာအဲ့ဒီတစိတ်ဖြစ်တယ်ဆိုတာဒါရီလာခန်းကြီးခွန်ဗျာဒီချန်ခန်းကြီးဆက်သုံးကျွန်တော်ကိုးကားတဲ့အခါမှာကျွန်တော်ကောင်းသိရတယ်ဘာဖြစ်လို့လဲဆိုတော့တကာလနကာလကာလဝတ်ဆိုတဲ့နှစ်ပေါင်း1260အတွင်းမှာသူပြောင်းလဲခဲ့တဲ့ဟာတွေကိုအဲ့ဒီနေ့မှာသိရမှာဖြစ်တယ်အဲ့ဒါကြောင့်ဒီပါဘူးလိုမျိုးကြီးပျော်လဲပြီးဖြစ်တဲ့အတွက်ကြောင့်အဲ့ဒီတည်င်းကိုဒီကနေ့ကျွန်တော်တို့ပြောရမှာဖြစ်တဲ့အကြောင်းထိုသူဒီဘုရားသခင်ဒေါသဖလားနိုင်လောင်းသောအမျက်တော်စပည့်ရည်စိတ်ကိုတောက်ရလိမ့်မည်လို့ဒါမနေ့ညကတရားဟောချက်ဖြစ်တယ်ဘုရားသခင်ရဲ့ဒေါသဖလားနိုင်လို့ပြောတဲ့အခါကျဘုရားကတကယ်ဒေါသကြီးနေတဲ့ပုံကိုလိုမျိုးကျွန်တော်တို့တွေ့ရပေမဲ့တကယ်တမ်းကျတော့အဲ့ဒီစပည့်ရည်စိတ်သီးဟူသောရေမယောတဲ့ဘုရားသခင်ရဲ့ဒဏ်ပေးခြင်းကိုခံရမှာဖြစ်တယ်ဘယ်လိုမျိုးလဲဆိုတဲ့အခါမှာတန်ရှင်းသောကောင်းကင်တမန်တို့ရှေ့တိုးငယ်ရှေ့မှာနော်သူတို့ဟာကန့်ငမီပကတ်မီထဲမှာပြင်းစွာသောညင်းဆဲခြင်းခံရမယ်လို့ပြောတဲ့အခါမှာသူတို့ကတ်မီထဲရောက်လို့ပြင်းစွာသောညင်းဆဲခြင်းခံရတာတဲ့သူပြောချင်တာတိုးငယ်ရှေ့လို့ပြောတဲ့အခါမှာအဲ့ဒီတိုးငယ်ကိုညင်းပယ်နေတဲ့လူတွေအနေနဲ့အဲ့ဒီအချိန်မှာတိုးငယ်ကသူတို့ကိုသူဘလောက်ချစ်တယ်လဲဆိုတာကိုပြန်ပြောတဲ့အခါမှာဝမ်းနယ်လုံးလို့အဲ့ဒီဖယားသူတို့ကိုချစ်တဲ့ဖယားနဲ့ဝမ်းနယ်ပြီးတော့ခွဲခွာရတဲ့အကြောင်းအရာကိုပြောတာဖြစ်ပါတယ်အငယ်7မှာထုံညင်းဆဲခြင်းမိခိုးကြီးကဘာအဆက်ဆက်တက်လျက်ရှိဒါရဲနဲ့သူရုပ်ထုကိုကိုးကွယ်၍သူ၏နာမသစိတ်လက်မှတ်ကိုခံတော်သူတို့သည်နေညမပြတ်သက်တာမရကြဟုလိုက်၍ကြီးတော်သားနဲ့ပြောဆို၏နောက်ဆုံးမှာတော့ဖယားသခင်ပြည့်ညတ်တော်တို့ကို၎င်းယေရှု၏တည့်တေခံတော်မူချက်ကို၎င်းချောင်းလျှောက်တော်တန်ရှင်သူတို့သည်ဤရန်၌တီးခံစရာအကြောင်းရှိမတီးခံနိုင်တဲ့အတွက်ကြောင့်ရှောလူဘယင်ကြီးဟာဘယင်ယာထုကိုကြသွားတယ်။သုံးရက်မဆောင်နိုင်ဘူး။ရှာမွေလာလာတော့သုံးရက်မဆောင်နိုင်လို့သူဘယင်ယာထုပြုတ်သွားတယ်။တိနာတောင်ချေရင်မှာဣတီလာလူမျိုးတွေမောရှေရက်ပေါင်း40မဆောင်နိုင်လို့ဘာဖြစ်သွားလဲ။နွားယုတ်ထုကိုကိုးကွယ်ကြတယ်။ဒီကနေ့ 7 day adventist တွေအနေနဲ့တခင်ယေရှုကြွလာတော့မဆောင်နိုင်ဘူးဟိုဟာဖြစ်မယ်ဒီဟာဖြစ်မယ်ဟိုဟာဖြစ်နောက်ဆုံးကျတော့တစ္ဆာတောင်မရှိနိုင်တော့ဘဲနဲ့ဖျားကြောက်လာဖို့တောင်ပြင်းသွားတဲ့အခြေအနေရောက်သွားတဲ့အခါမှာခရစ်တော်ပေါ်လာတဲ့ခါမှာသူတို့အတွက်ဘာမှကြံမှာမဟုတ်တော့ဘူး။ဘာကြောင့်လဲဆိုတော့တီးခံစရာအကြောင်းရှိဖျားကြွလာတော့ကျွန်တော်တီးခံဖို့လိုအပ်တာဖြစ်တဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်။ဒီတော့ဒီကောင်းကင်တမန်3ပါးသတင်းစကားဟာအင်မတန်မှတန်ဖိုးရှိတဲ့ရာတကိုးကြီးတဲ့ရာဖြစ်တယ်။အဲ့ဒါကိုတိတိကြီးနဲ့မဝေငှအချင်းတဲ့လူတွေလစ်လျူရှူတဲ့လူတွေအတွက်အယ်လန်ဂျူကရေးထားတဲ့စာပေတစ်ခုရှိပါတယ်။ကျမကိုဖော်ပြတယ်တဲ့ပထမဒုတိယတတိယကောင်းကင်တမန်3ပါးစလုံးရဲ့တည်င်းစကားကိုတစ်ခုညင်းပယ်တဲ့လူကနောက်တစ်ခုညင်းပယ်တာပဲတဲ့တစ်ခုဂယုမဆိုင်တဲ့လူကနောက်တစ်ခုကိုလည်းဂယုမဆိုင်ဘူးတဲ့အဲ့ဒီလူတွေကနော်ဟောသူတို့အတွက်ဝမ်းနေချင်းရှိလိမ့်မယ်တဲ့ဘာဖြစ်လို့လဲဆိုတော့သူတို့ကနောက်ဆုံးသောကာလရဲ့နောက်ဆုံးတည်င်းစကားကိုဂယုမဆိုင်လို့ပဲဖြစ်ပါတယ်တဲ့သူတို့အနေနဲ့အော်ဒီတင်းတော်ကဒီလိုဖြစ်တယ်ဟိုအလေးကဒီလိုဖြစ်ပိုကောင်းပါပဲတစ်ချိန်လုံးအတင်းတော်ရဲ့လှုပ်ဆောင်ချက်နဲ့ဒီတင်းစကားကြေညာခြင်းမှာမကြေမနှက်ပဲနဲ့တစ်ချိန်လုံးကန့်ကွက်တာဒါမှမဟုတ်တစ်ချိန်လုံးအပြစ်တင်တဲ့အလုပ်ကိုပဲသူတို့လုပ်နေတယ်တဲ့ဒီတင်းတော်ဒီလိုဖြစ်ပိုကောင်းပါဒီလိုတင်းပေါ်ပြောပိုကောင်းပါပဲကိုယ်တိုင်ပြောဝင်လှုပ်တာထက်တစ်ချိန်လုံးဒီဟာကမှန်ပါမလားဆိုတဲ့တွေဝေတတ်တဲ့စိတ်တွေကြောင့်သူတို့အနေနဲ့ဒီတည်င်းစကားကိုဝေတဲ့နေရာမှာအဟံတာဖြစ်ပါလိမ့်မယ်တဲ့။အေလီယာကလူတွေအားလုံးပြင်ဆင်တယ်တဲ့။ဘယ်လိုပြင်ဆင်လဲဆိုတဲ့အခါမှာဘာလကိုမကူးကွယ်ရဘူး။ဖယားကိုသာကူးကွယ်ပါလို့ပြင်ဆင်တယ်တဲ့။အေလီယာတချိန်ပြန်လာမယ်လို့မလခိထဲမှာပြောထားတယ်။ဘယ်သူလဲအေလီယာကနှစ်ချင်းစရာယောဟန်ဖြစ်တယ်။နှစ်ချင်းစရာကဗ
ဘာပြောလဲနောင်တရကြလောလို့သူဟောတယ်အဲ့ဒီဟောတဲ့ဟာကိုဂယုဆိုင်တဲ့လူအများကြီးပဲဒါပေမဲ့ဂယုမဆိုင်တဲ့လူလည်းအများကြီးပဲရှိပါတယ်အဲ့ဒီလိုဂယုမဆိုင်တဲ့လူတွေအားလုံးကဘာဖြစ်သွားလဲဆိုတော့သူနောင်တရခိုင်းတဲ့ຢာကဖျားသခင်ရဲ့နိုင်ငံတော်တည်လူနိဗ္ဗာန်ဖြစ်တဲ့ယေရှုလာမယ်လို့ပြောတာဖြစ်တယ်တိုးတငယ်လာမယ်လို့သူပြောနေတာဖြစ်တယ်အဲ့ဒါကိုဂယုမဆိုင်တဲ့လူကတကယ်တိုးတငယ်လာတဲ့အခါမှာတိုးတငယ်ရဲ့တွင်တင်ချက်ဖြစ်တဲ့ဩဝါဒတွေကိုသူတို့လုံးဝလက်မခံတော့ဘာကြောင့်လဲ warning ပေးတဲ့ယောဟန်ကိုလက်မခံဘူးဆိုရင်သူ warning ပေးတဲ့သူနောက်မှာလာမဲ့ယေရှုကိုလည်းသူတို့လက်မခံအောင်ဖြစ်တယ်ယေရှုရဲ့ဩဝါဒကိုလက်မခံတဲ့အတွက်ကြောင့်ယေရှုကိုကားတိုင်ပေါ်မှာသူတို့တင်ခဲ့တာဖြစ်တယ်တင်ခဲ့တဲ့အတွက်ကြောင့်သူတို့ဟာယေရှုပေးမဲ့ကယ်တင်ခြင်းနဲ့လုံးလွဲခဲ့တာဖြစ်တယ်ကယ်တင်ခြင်းနဲ့လွဲရုံမကောက်သခင်ယေရှုကောင်းကင်ကိုတက်သွားတဲ့အခါမှာယေပေါ40အလိုမှာကောင်းကင်ကနေကောင်းကင်တမန်တွေတက်ရှင်းသောဝိညာဉ်တော်ကမြေကြီးကိုတက်ရှင်းသောဝိညာဉ်တော်ပေးတဲ့အခါမှာဒီလူတွေကလွဲပြန်ပြီဖြစ်တယ်တက်ရှင်းသောဝိညာဉ်တော်မရဘူးဘာကြောင့်လဲယောဟန်ဖြစ်သောနှစ်ချင်းစရာယောဟန်ရဲ့တတိပေးချက်ကိုညှင်းပယ်တော်သူဟာယေရှုကိုလည်းညှင်းပယ်တယ်ယေရှုကိုညှင်းပယ်တဲ့အတွက်တက်ရှင်းသောဝိညာဉ်တော်ကိုလည်းညှင်းပယ်တာဖြစ်တယ်သူတို့ရဲ့တွင်တင်ချက်တွေအကုန်လုံးဟာအချိတ်အဆက်အကုန်လုံးရှိတာဖြစ်တယ်တကူညင်းရဲ့အကုန်လုံးညင်းဖြစ်သွားတာဖြစ်တယ်အဲ့ဒါကြောင့်တမန်တော်တွေအလုပ်လုပ်တဲ့အခါမှာနော်လူတွေအများကြီးနှစ်ချင်းခံလာတယ်နှစ်ချင်းမခံခင်သူတို့ပြောတယ်ကျွန်တော်တို့ကနှစ်ချင်းခံပြီးပြီတဲ့ဒါဆိုနင်တို့ဘာနှစ်ချင်းခံတာလဲယောဟန်ပေးတဲ့ဗတ်သိက်ဆံကိုကျွန်တော်တို့ခံပါတယ်ဟာယောဟန်ပေးတဲ့ဆိုမလုံလောက်သေးဘူးယေရှုနာမနဲ့ဗတ်သိက်ဆံခံယူရမယ်လို့တမန်တော်တွေကယောဟန်ပေးထားတဲ့ဗတ်သိက်ဆံပေးထားတဲ့လူတွေဗတ်သိက်ဆံပြန်ပေးတာကျွန်တော်တွေ့ရပါတယ်ကျွန်တော်တို့ပြောချင်တာကပထမမှာ warning ပေးတော်သူရှိတယ် warning ပေးတော်သူမငင်းတဲ့လူတွေယူတဲ့လူတွေကယေရှုလာတဲ့ဩဝါဒကိုလက်ခံတယ်ယေရှုကိုလက်ခံတဲ့လူကတန်ရှင်းသောဝိညာဉ်တော်ကိုလက်ခံရတယ်ဆိုတော့ကျွန်တော်အဆင့်3ဆင့်တွေ့ရပါတယ်ပထမကောင်းကင်တမန်တရင်စကားဟာ1843မှာစပြီးတော့1844မှာဒုတိယကောင်းကင်တမန်တရင်စကားဖြစ်ပါတယ်အဲ့ဒီနောက်ကနေစပြီးဒီနေ့ထိဟာတတိယကောင်းကင်တမန်တရင်စကားကိုကျွန်တော်တို့ဝင်ကနေတာဖြစ်တယ်ပထမကောင်းကင်တမန်တရင်စကားမှာဗာပြောလဲဆိုတော့တရားစီရင်ခြင်းရောက်ပြီးဖျားကိုကြောက်ပါပြီးတော့သူ့ကိုချီးမွမ်းပါလို့ပြောတယ်ဒုတိယကောင်းကင်တမန်ကယောသမမွေထားတဲ့ဗာဘူးလုံမြုပ်ကြီးရဲ့လိန်လယ်မှုဖြစ်တဲ့ဩဝါဒအမားတွေတမန်ကျမ်းစာထဲမှာအမှန်ပြောပြပြီးတော့အသင်းတော်ရဲ့ဩဝါဒတွေထည့်တဲ့အခါကျတော့မာယွန်းတဲ့အရာတွေကိုကျွန်တော်တို့ပြန်ပြောဖို့ဒုတိယကောင်းကင်တမန်ကဖြစ်တယ်ဖြစ်တာဖြစ်တယ်တတိယကောင်းကင်တမန်ကတော့တကယ်လို့မြတ်ကျွန်တော်တို့ပြောနေတဲ့ဟာကိုအမြဲတမ်းလစ်လျူရှုနေအောင်မယ်ဆိုရင်အဲ့ဒီလူဟာတိုးတငယ်ရှိကောင်းကင်တမန်ရှိမှမိနဲ့ဖြစ်စီချင်းခံရမယ်လို့ကျမ်းစာကပြောတာဖြစ်ပါတယ်အဲ့ဒီ၃ခုစလုံးဟာဒီကနေ့မှာကျွန်တော်တို့ဟောရတာဖြစ်တယ်မန်တဲ့တတိယကောင်းကင်တမန်ကိုဒီကနေ့ဟောတာမန်တဲ့ဒါပေမဲ့ပထမရဲ့ဒုတိယရဲ့အကုန်လုံးတွဲပြီးတော့၃ခုစလုံးကိုဒီကနေ့ကျွန်တော်တို့ဟောနေရတာဖြစ်ပါတယ်ပထမကောင်းကင်တမန်ကိုလက်မခံဒုတိယကောင်းကင်တမန်လက်မခံတဲ့လူကလည်းတတိယကောင်းကင်တမန်ကိုလက်ခံဖို့အစီအစဉ်မရှိပါဘူး။ဟုတ်ပြီနော်။အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ပထမနဲ့ဒုတိယမှာပြုလုပ်ထားတဲ့တန်ရှင်းဆုံးဌာနမှာအမှုပြုတဲ့အရာကိုကျွန်တော်တို့တတိယကောင်းကင်တမန်ကအတန်ရှင်းဆုံးဌာနမှာပဲထပ်ပြီးတော့အမှုဆောင်တဲ့အရာကိုထပ်ပြီးတော့မိမောင်းထိုးပြထားတာဖြစ်ပါတယ်။အတန်ရှင်းဆုံးဌာနမှာဖခင်သခင်ယေရှုကပါလို့လေတင်းနဲ့ကျွန်တော်ရဲ့အပြစ်ကိုဆေးကြောခြင်းအမှုကိုပြုလုပ်နေတာဖြစ်ပါတယ်။အဲ့တော့ပထမကောင်းကင်တမန်ကိုလက်မခံဒုတိယကောင်းကင်တမန်လက်မခံရင်တတိယကောင်းကင်တမန်လည်းလက်ခံမှာမဟုတ်တဲ့အကြောင်းကိုဒီကနေ့ကျွန်တော်တို့အနေနဲ့အထူးပေါ်ပြချင်ပါတယ်အဲ့ဒီတော့ကျွန်တော်တို့ဒီတတိယကောင်းကင်တမန်ကကျွန်တော်တို့ကိုဘာတွေကိုတခြားပြောစေသေးတယ်လဲစာတန်ကတော့ကျွန်တော်တို့ကိုလိမ့်လဲလဲပြဖို့နီလန်းအမျိုးမျိုးသုံးတဲ့အထဲမှာတစ်ခုကပါလဲဆိုတော့ spiritualism လို့ခေါ်တဲ့ဝိညာဉ်ကိုယုံခြင်းဖြစ်တယ်ဒီကနေ့ဒီနေရာမှာရှိတဲ့ကျွန်တော်ရဲ့မိတ်ဆွေတွေဗီဒီယိုကြည့်တာတိတ်ကြိုက်လားမသိဘူးဝိညာဉ်လောကကိုကျွန်တော်တို့ကိုမယုံယုံအောင်စာတန်ကကျွန်တော်အသွေးထဲမှာထည့်ထားတယ်ဘယ်လိုမျိုးလဲဆိုတော့ဗီဒီယိုကြည့်လိုက်ရင်ဇလန်းကောင်းပြီဆိုတော့ action ဇလန်းဆိုရင်ဒါမှမဟုတ်ရင်လဲအချစ်ဇလန်းဆိုရင်လဲเนาะကျွန်တော်တို့ဟိုဟာ moonlight ဆလာဘာလဲအဲ့ဒီဇလန်းရှိတယ်เนาะလူကရှင်တိတ်လောမောဝတ်ဝန်လိုလိုပါလိုလိုဟောတေးရင်လဲမတေးတက်တလိုလိုပါလိုအဲ့လိုဇလန်းနေအများကြီးရှိတယ်ကာတွန်းကားတွေကစား Lion King ကိုကြည့်ဘူးလားမသိဘူးကလေးတွေကိုပြလား Lion King လုံးဝမကြည့်ရဘူး။ဘာကြောင့်လဲဆိုတော့ Lion King သူတို့အဖေတည်သွားတော့အဲ့ဒီ King ဖြစ်လာတဲ့ Lion လေးကသူ့အဖေကအသက်ရှင်နေသေးတယ်လို့ယုံကြည်အောင်တင်ပြထားတာဖြစ်တယ်။တ
တည်ပြီးရင်မတည်ဘူးဆိုတော့ယုံကြည်ချက်ကိုဒီကနေ့စာဒမနာကလူတွေရဲ့အသွေးခေါ်အထဲမှာလူတွေရဲ့ယုံကြည်ခြင်းထဲမှာထည့်လာတာဖြစ်တယ်ဒီအရာတွေအကုန်လုံးကစာတန်ရဲ့လက်ပြားမှုပဲဖြစ်တယ်ဘယ်လိုတောင်လက်ပြားနိုင်တယ်လဲဆိုတော့ကောင်းကင်တမန်ရောင်ဆောင်ပြီးကျွန်တော်တို့စီမှာတောင်လာနိုင်တဲ့အစင်နဲ့ခရစ်တော်အချိန်တုန်းကခရစ်တော်စီကောင်းကင်တမန်ကဲတော့သွားတဲ့ကဲတော့စာတန်ဒီကနေ့ချီလိန်နေတော့မှာဖြစ်တယ်ပိုဆိုးတာတစ်ခုရှိတာကမာယွန်သောနိုးထတကြွမှုတစ်ခုကိုတည်ချွေလိုက်မယ်တဲ့ကျွန်တော်တို့ကျေးဇူးတော်ကြောင့်လို့ပြောမလားကျွန်တော်တို့အသင်းတော်ထဲမှာအဲ့ဒီနိုးထတကြွမှုမရှိဘူးတချို့သောအသင်းတော်တွေမှာနိုးထတကြွမှုရှိတယ်ပျော်သားကအကုန်လုံး excite ဖြစ်တယ်ဒါပေမဲ့တကယ်နှုတ်ကပတ်တော်ပါတဲ့နိုးထတကြွမှုမဟုတ်ဘူးအဲ့ဒါဟာလမ်းလွဲစေတဲ့နိုးထတကြွမှုတွေရှိတယ်အဲ့ဒါဟာကျွန်တော်တို့ဖြစ်လာမယ့်အကြောင်းအရာတွေထဲမှာတစ်ခုဖြစ်ပါတယ်နောက်မိုးရွာမှာမှန်တယ်ဒါပေမဲ့နောက်မိုးရွာပြီဆိုရင်အလကားနေရင်းနဲ့နိုးထတက်ကြွမှာမဟုတ်ပဲနှုတ်ကပတ်တော်ဖတ်ပြီးတော့စုအတူတူတောင်းပြီးတော့နိုးထတက်ကြွမှုဖြစ်မှာဖြစ်တယ်စုလည်းမတောင်းဘူးနှုတ်ကပတ်တော်လည်းတူတူမဖတ်ပဲနဲ့နိုးထတက်ကြွမှုတစ်ခုခုဖြစ်လာပြီဆိုရင်လမ်းလွဲနေပြီဆိုတာမျက်နှာမှတ်ထားပါတမန်တော်တွေနော်တမန်တော်တွေတန်ရှင်းသောဝိညာဉ်တော်ဘယ်အချိန်မှရလဲအကုန်လုံးတစုတစည်းနဲ့တနေရာမှာစုအတူတူတောင်းတဲ့အချိန်မှရတာဖြစ်တယ်သူတို့တယောက်နဲ့တယောက်ငါပိုတာတယ်ဆိုတဲ့စိတ်မရှိတဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ရတာဖြစ်တယ်။တယောက်နဲ့တယောက်ပြစ်လွတ်တဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ရတာဖြစ်တယ်။သူတို့ကျမ်းစာသူတကွပြန်ဖတ်တဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ရတာဖြစ်တယ်။ပထမမိုးလိုပဲအရင်မိုးလိုပဲနောက်မိုးဟာလည်းထုံနည်း၎င်းပဲလာမှာဖြစ်တယ်။ကျွန်တော်တို့တွေသူကစုတောင်းဖို့လိုအပ်တယ်။ကျွန်တော်တို့မင်းနစ္စတာဖြစ်တဲ့ဖရားရဲ့အမှုဆောင်ရွက်တဲ့လူတွေနဲ့အသင်းသူအသင်းသားတွေနဲ့လက်တွဲပြီးတော့အမှုဆောင်ရွက်နိုင်တဲ့အချိန်ကာလမှာဖရားရဲ့ဝိညာဉ်တော်တွန်းလောင်းခြင်းခံရမှာဖြစ်တယ်။အဲ့ဒီနေ့ကိုကျွန်တော်တို့ဒီတိုင်းထိုင်ပြီးမျော်လင့်လို့မရဘူး။အဲ့ဒီနေ့အတွက်ကျွန်တော်တို့ကျမ်းစာဖတ်ရမယ်၊ဆုတောင်းရမယ်။ကျွန်တော်တို့အတူတကွဆုတောင်းဖို့လိုအပ်တာဖြစ်ပါတယ်။အဲ့ဒါမရှိဘဲနဲ့ဒီနောက်ဆုံးသောအချိန်မှာတတိယကောင်းကင်တမန်ရဲ့နောက်ဆုံးကြွေးကြော်တန်ကျွန်တော်တို့ကြားလိုက်ရမှာမဟုတ်ဘူး။ကျွန်တော်ပြောပြမယ်ကျွန်တော်တို့မကြားပေမဲ့ဒီအမှုကဖြစ်မှာပဲဟုတ်ပြီနော် prophecy ပြုထားတဲ့ prophet ပြုထားသောအရာဟာကျွန်တော်တို့မပါလဲအဲ့ဒါပြီးနိုင်တယ်အများရမ်းမှတ်ထားပါဒါပေမဲ့ဖခင်ကကျွန်တော်တို့ကိုပါဝင်စေခြင်းနဲ့တင်မပါဝင်ခြင်းဘူးလားဒီ prophet ပြုထားတဲ့အရာပြည့်စုံမှာပဲတင်မပါလဲပြည့်စုံမှာပဲဖခင်ကနောအီကြီးကိုပြောတယ်ရေလွမ်းမိုးစေမယ်တဲ့နောအီမိသားစုအားလုံးမပိုင်လဲရေလွမ်းမိုးမှာပဲခရစ်တော်ပြန်ကြွလာမယ်ဒီအလူတွေအကုန်လုံးတယောက်မှမပါလဲခရစ်တော်ကြွလာမှာပဲဒါပေမဲ့ဖခါကဒီအလူတွေကိုအကုန်လုံးကိုအဲ့ဒီကြွလာတဲ့အထဲမှာအမှုတော်ဆောင်ဖို့အတွက်လိုချင်တာဖြစ်တယ်အဲ့တော့အကြောင်းဒီကနေ့ကျွန်တော်တို့ရဲ့ဆောင်ဖို့ဟာ I will go ကျွန်ုပ်သွားပါမယ်ဆိုတော့ဆောင်ဖို့ဖြစ်ပါတယ်ဒီဆောင်ဖို့ကိုကျွန်တော်တို့ခေါင်းထဲမှာထည့်ပြီးတော့ဒီကနေ့ကြားရနိုင်ရတော့နှုတ်ကပတ်တရားတော်တွေကိုကျွန်တော်ယဉ်ထဲမှာပိုက်ပြီးတော့I will go ကျွန်ုပ်သွားပါမယ်လို့ကျွန်တော်ဆုံးဖြတ်ဖို့လိုအပ်တာဖြစ်တယ်မဆုံးဖြတ်ဘဲနဲ့သူ့ဟာနဲ့သူသွားမှာမဟုတ်ဘူးသင်ကိုယ်တိုင်အခုဆုံးဖြတ်ရမှာဖြစ်တယ်။နောက်နေ့မဆုံးဖြတ်ရဘူး။ဒီနေ့ဆုံးဖြတ်ရမှာဖြစ်တယ်။အခုပဲဆုံးဖြတ်ရမှာဖြစ်တယ်။နောက်တဲ့နေ့ဆိုတော့တင်းအတွက်မတေချာတဲ့အတွက်ကြောင့်ဖြစ်တယ်။ဘာဖြစ်လို့ကျွန်တော်ဒီနေ့ဆုံးဖြတ်လို့ရတဲ့နောက်နေ့လို့မှလဲ။ကျွန်တော်ပြောပြမယ် I will go ကျွန်တော်ဘယ်ကိုသွားမှာလဲ။မြန်မာနိုင်ငံကိုသွားရမှာလား။ဒါမှမဟုတ်ရင်လူတွေမရောက်တဲ့နေရာကိုသွားရမှာလား။မလို့သေးပါဘူး။တင်းသွားရမှာတင်းအိမ်ထောင်ထဲမှာပဲသွားရသွားစရာလည်းရှိရင်ရှိနိုင်တယ်။တဲ့အလုတ်တမားတင်းနဲ့တူတူမတက်ရပြလုံးလုံးနေတဲ့တင်းဘေးကလူကိုပြောစရာရှိတာလဲဖြစ်နိုင်တာပဲ I will go ဆိုကျွန်တော်အဝေးကြီးသွားဖို့ဟိုးခေါင်ဖျားတဲ့နေရာသွားမှာပဲ I will go မဟုတ်ဘူးကျွန်တော်တို့အိမ်ထဲမှာပဲကျွန်တော်တို့အမှုဆောင်ရတဲ့ကာလာရောက်နေပြီဖြစ်တယ်ဘာကြောင့်လဲဆိုတော့တမိသားစုထဲမှာနေပြီးတော့ယုံကြည်ခြင်းမတူတဲ့ခက်ကာလာဖြစ်နေပြီကျွန်တော်သားသမီးတွေကိုယ်တိုင်ကိုလည်းကျွန်တော်ဖခါရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့ပြုစုပြိုးထောင်မဲ့အချိန်ရောက်နေပြီဖြစ်တယ်အဲ့တော့ကြောင့်တမိသားစုထဲမှာယုံကြည်ခြင်းတူဖို့လိုအပ်တယ်လို့ကျွန်တော်လုပ်ငန်းဆောင်တာထဲမှာလဲကျွန်တော်ပတ်ဝန်းကျင်မှာငရဲသွားမဲ့လူတွေငရဲနိုင်ရတဲ့လူတွေအများရှိတယ်ကျွန်တော်တို့ကသူတို့ငရဲသွားရမယ်ဆိုတာတိတိကျကျနဲ့ဒီတိုင်းပဲနေနိုင်ကြတာဘာဖြစ်လို့ကျွန်တော်တို့အဲ့လိုစိတ်ထားပြီးကျွန်တော်တို့မှရှိနိုင်တာလဲကျွန်တော်တို့မှဖခါကကျွန်တော်တို့အပေါ်မှာပြုထားတဲ့ကောင်းကြီးတွေအများကြီးရှိကျွန်တော်တို့ကိုယ်တိုင်ကယ်တင်ခြင်းရတယ်လို့ကျွန်တော်သိမယ်ဆိုရင်ကျွန်တော်တို့လက်တကမ်းမှာရှိနေတဲ့ကျွန်တော်တို့ကိုချစ်တဲ့လူတွေကျွန်တော်တို့ချစ်တဲ့လူတွေသူတို့ကိုလည်းတခါတည်းကောင်းကင်ခေါ်သွားနိုင်ဖို့အတွက်ကျွန်တော်တို့သူတို့ဘာအားနာစရာရှိလဲသူတို့ကိုကျွန်တော်တို့ခေါ်သွားရမှာပဲမဟုတ်ဘူးလားဒီတော့ဒီကောင်းကင်တမန်၃ပါးရဲ့တည်င်းစကားအထဲမှာကျွန်တော်တို့အနေနဲ့တီးဖို့လိုအပ်တာကတော့เนาะဖယားသခင်နဲ့ဆုံတွေ့ဖို့အစင်တင်ဖြစ်ဖို့ကျွန်တော်တို့ကိုယ်တိုင်လိုအပ်တာဖြစ်တယ်ကျွန်တော်တို့ကိုယ်တိုင်အစင်တင်ဖို့ပြပေးတဲ့သူမျိုးအစင်တင်သွားလို့လို့မရဘူးကိုယ်တိုင်မတီးပဲသူမျိုးတင်ပေးလို့မရဘူးဟုတ်တယ်เนาะကျွန်တော်တို့ကအရာအိပ်ပျော်နေကြတယ်မဟုတ်ဘူးလား
ဒီတော့ကျွန်တော်အိပ်ပျော်ရာကနေကိုကိုကိုမနိုးပဲနဲ့เนาะကျွန်တော်တရားနေဒီမှာဟစ်နေတော့လဲပဲတင်ကတော့စိတ်ထဲမှာအင်းအင်းကောင်းတာပဲเนาะတော်တော်လေးကောင်းတာပဲပြန်တဲ့အခါမှာမေ့သွားပြီဆိုရင်တော့ကျွန်တော်ဟောသမျှကုံလုံးကเนาะစူးတော်ထဲမှာကြောက်ကြားထဲမှာလမ်းမေးမှာကြတဲ့မျိုးစေ့ပဲဖြစ်လိမ့်မယ်ဒါပေမဲ့ကျွန်တော်ဒီကနေ့မြေကောင်းမှာကြတဲ့မျိုးစေ့ဖြစ်စေချင်ပါတယ်ကျွန်တော်တို့အနေနဲ့ဒီတည်င်းစကားကိုမချေညာဘူးဆိုရင်ဘယ်သူမှကချေညာမှာမဟုတ်ဘူးဘာကြောင့်လဲတလောကလုံးမှာရှိတဲ့တင်းတော်တွေအကုန်လုံးဟာဘာဘူးလုံးရဲ့စပြည့်ရည်ရစ်မူးနေပြီးတော့အဲ့ဒီစပြည့်ရည်မူးထားတဲ့အတွက်ကြောင့်သူတို့ဟာအဲ့ဒီစပြည့်ရည်နဲ့ပဲညောနေကြတာဖြစ်တယ်ကျွန်တော်တို့တွေကတမန်တရားကိုသိတော်လဲပဲတခါတလေကျန်ဘာနဲ့သွားတူတတ်လဲဆိုဣသရေလလူမျိုးတွေနဲ့သွားတူတတ်တယ်ဣသရေလကသူတို့မှာအမှန်တရားရှိတယ်ဆိုပြီးတော့သအားဝွင့်ကြွားကြတယ်ဒါပေမဲ့လည်းပြဿနာပါလဲဆိုတော့ဘသူမှကိုမပြောတဲ့ပြဿနာအဲ့ဒီတော့အတင်းတော်ခုနပါးပါပြောလေနင့်ကိုတဲ့နင့်စီမှာရှိတဲ့အလင်းကိုတဲ့နင်မတုံးတဲ့အတွက်ကြောင့်နင့်စီကနေအဲ့ဒီအလင်းကိုရွှေ့လိုက်ပြီတဲ့မိတ်ဆွေတို့ဒီကနေ့ကျွန်တော်တို့အားလုံးကိုဖခင်အလင်းပေးထားတယ်အဲ့ဒီအလင်းဟာရွှေ့လို့ရတယ်နော်ကျွန်တော်တို့ဆင်းနေထုတ်ပြီးတော့တခြားလူကိုပေးလို့ရတယ်နော်အဲ့ဒါကြောင့်တတိထားဖို့ကျွန်တော်နောက်ဆုံးတစ်ခုအနေနဲ့ပြောပြမယ်နောက်ဆုံးသောကာလမှာဆိုရင်အပြစ်မှာရှိတဲ့ကျွန်တော်ဒီကနေ့ဟာဒီလူတွေငရဲသွားမှာပဲလို့ထင်မိတဲ့လူတွေအများကြီးဟာဒီကောင်းကင်တမန်သုံးပါးတင်းစကားကိုရလာပြီးတော့ဒီအရာကိုအကြည့်အကျယ်ဟောလာမယ့်ကာလရောက်လာလိမ့်မယ်။အာမင်။တေးပြီးတော့မှအာမင်နဲ့ဒီထဲကလူတွေကအပြင်ထွက်သွားမှာတဲ့။ဘလောက်ဝမ်းနေစရာကောင်းလဲ။အဲ့လိုတော့မလဲစေချင်ဘူး။နော်။အဲ့ဒါကြောင့်ဒီထဲမှာရှိတဲ့လူတွေအနေနဲ့ဟာအေးအေးဆေးဆေးနေပြီးတော့ဘာမှကယူမဆိုင်ပဲနဲ့စားဝတ်နေရေးလောက်နဲ့အလုတ်ရှုပ်နေမယ်ဆိုရင်ဖခင်ကတင့်ကိုမကြွေးမွေးနိုင်လို့လားကျွန်တော်မေးခွန်းမေးပါရစေ။ဒီအမေရိကတောင်ရောက်ပြီဖရားအတွက်ဘာဖြစ်လို့တင့်အနေနဲ့တင့်ရဲ့စာဝတ်နေရေးအတွက်တင်တအားဆိုးရိမ်နေရလဲဖရားသခင်ကမြန်မာနိုင်ငံမှာရှိတုန်းကတောင်ကြွေးမွေးနေတာအမေရိကလိုနိုင်ငံနော်ရောက်လာပြီဆိုရင်ဘာဖြစ်လို့တင်စာဝတ်နေရေးတစ်ခုအတွက်တအားဆိုးရိမ်နေရလဲဘာဖြစ်လို့တင့်ချိန်တွေအကုန်လုံးကိုအလောက်ကြီးပဲလုပ်နေတာလဲဘာဖြစ်လို့အချိန်ပိုကြီးပဲလုပ်ပြီးတော့ဖရားအတွက်ဆိုရင်အချိန်ပိုမပြောတဲ့တနာရီတောင်ငြိမ်အောင်ကျွန်တော်တို့မထိုင်နိုင်ရမှာလဲကျွန်တော်တို့အနေနဲ့ဖရားအတွက်တပတ်ကိုတနာရီတပတ်ကိုနှစ်နာရီကျွန်တော်ကျမအလုတ်လုံမယ်လို့ကျွန်တော်ဒီကနေ့ဆုံးဖြတ်ဖို့လိုတာဖြစ်တယ်အလုတ်လုံတဲ့အခါမှာခက်ခက်ခဲခဲမရှိဘူးကျွန်တော်တို့အနည်းဆုံးတရားဟောချက်တွေ online ပေါ်မှာကျွန်တော်ကောင်းကင်တမန်သုံးပါးသတင်းစကားဟောတဲ့ဟာတွေကျွန်တော် share လုပ်ရတယ်ပတ်စံမကုန်ဘူးအိမ်ထဲမှာပဲတွတ်တွတ်နေုံပဲလွဲ့လွဲ့လေးပဲအလွယ်ဆုံးကိုပြောတာသူများကိုမပြောတတ်ဘူးထားလိုက်တော့လုံလုံရတယ်ကျွန်တော်တို့တခြားဟာတွေမကောင်းတဲ့ဟာတွေနော်အဲ့ဒါတွေကျွန်တော်တအား share ချင်တယ်ကောင်းကင်တမန်သုံးပါးသတင်းစကားကို share ကိုမ share တာဘာတဘောလဲအဲ့ဒါအပိတ်ခံရတာနတ်ဆိုးတွေရဲ့ပိတ်ချင်းခံရတာဖြစ်တယ်အဲ့ဒါကိုဒီကနေ့ကျွန်တော်တို့ဖယ်ရှင်းပြီးတော့ကောင်းကင်တမန်တွေစီမှာကျွန်တော်တို့ကောင်းကင်တမန်ကဲတော့ပဲကျွန်တော်ဆောင်းပြီးတော့ယေရှေယအထက်မှာပြောတယ်လို့ပဲထလောတစ်အလင်းရောက်လာပြီလို့ပြောတယ်ဒီကနေ့ကောင်းကင်တမန်သုံးပါးသတင်းစကားကိုဆောင်းသွားတဲ့သူတွေဖြစ်ဖို့ကျွန်တော်အနေနဲ့အားပေးရင်းနဲ့ညီအောင်ချုပ်ပါတယ်ကျွန်တော်တို့ဟာတကယ်ပဲအသက်တာပြောင်းလဲပြီလားကျွန်တော်တို့ဟာဖယားကိုတကယ်ယုံကြည်ရဲ့လားကျွန်တော်တို့အသက်တာတကယ်ပြောင်းလဲနေပြီလားဆိုတာကျွန်တော်တို့စဉ်းစားချင်းချင်းစဉ်းချင်းနဲ့ကျွန်တော်စုအတူတူတောင်းကြမယ Babylon, you'll see, you'll let me do that.
mi ka mi ai de ne nya sin che ni sa lo long chuan ya e se le cha ma sa ne o jo ge tin sa tian bu dwa le go ro ye pe nya jo ne ke jo i yo ji che go sang jing do du nya dan shi do du nya de min ke ba wen mi la We need to share.